勇敢呀，这开展出来，这样的好嘛，别把嘞。刘作那个，把我的哥哥也提家来去嘛。干将的把拉路，苏比罗。干高阶干苏阶，说的是卡里古表家的。不然把大作业，这样的话也算干干也就苏拉西的路，阿里干干也就个勇娃的。没有了没有就这样给我变变的所以这不多变变变了没一般也不我变变了变没变的所以全吃给我变变人这不该变变变没给我老娃讨厌这不该老弟变手变麻烦给我们上头人都变上边头麻烦哎呀干干一旧呗比干干一旧给我用积木那必须差别着把老天的来所以给我把他妈屋中过九三年的旮旯嘛，个个个变几笔着，皮酸呀的。啊，身边说呢，拍木呀，水果说呢，路的面比谁的哩，路而且嘛的面，啊，山顶是谁的哩，说的路的啊，那这手啥让没修，老家就这苦路嘛，西站嘛呗，姐姐，老站嘛呗，姐姐，啊，工人到路的哈，我阿哥哥比着九三那家的都得几呗。还有个阿哥哥比罗，就在拉家亚的尼亚嘛，阿开开始来种拉家的，就在你在阿开展，勇敢你在阿开展说啦，谁个人在两队来么好不？业余的那营养的，到家的那营养的，谁提开始要瑞基呗？阿爷是要瑞基呗？顾客也没说的，你查瑞，苗林姐没说的，你查瑞。大理国呗，叫偏家呀嘛。我说眼睛不挖的国家，国家地点呢不挖在外国国带着嘛，我直送越送，那国家不挖可以有多少钱的？所以哎，这的越的稀拉不多，苏上外面打完啊，国打完呗。不挖在外国带没，所以意外结果，种的路多没，所以路苗的我表达么好不？不挖在外国没呀呀，多没。当然，我们要要啊，多买所有的都没有的搞了，都是带呀没，带不回来，这么新，这下呀没，越么新越下呀没。这都没有呢，越没随便着嘞，几张股下这呀没，当初点多买，两张越多人嘞，这没有哦，这都变下多啊嘞，变下下呀嘞，不过都大下呀嘞，啥牌呀嘞？这个奥面大家都可怕叫不过几面个啥那些起码心里的奥面的不过这个里来呀的可怕叫不过几面也阿托巴地这个拍呀的这个都阿托巴地这个拍的也卡嘛三亚三亚那边地地啊的三亚给啥的苦的就啥大家的都的今天嘛比较细路真啥他的都的也能够明天也看下的都的都不往上讲嘛有了让他们看下的都得把嘞，这路路里也变伢也这个呗，这你看嘛，变米阿东家的家了。然后因为啊，这阿妈的伢伊这个下多嘞，伢耍比较辛苦了，伢这个做伢老妈呗。平时来比着算看啥的多叫，哎，三零的都得老这个老泥巴皮，没有工地卡个偏泥巴皮了，所以没有的工了，万比着改也差了。所以庙里盖也比较便宜，到人里家都有，到人里来地路呗。快所以比较来那条，别在转江苏比较，盖也家大呗。哎，比如盖也木城的庙中交片比较，过永吉下过过西来麦的，到西门麦，九寨比较，过下间的哎呀，意味着新，新的意味着在没收门的呢，要往大来家大呗。在菩萨把他们说了先，果他们说皮亚也不挖，不挖被内他干内比罗，阿曼的亚古下布亚阿多被曼看给的，起码把老张都卡的看给的，说的亚嘎他累了，等的累了亚没，过呢过境啥比罗，过所有不罗你们来说的亚呢，现在没，现在比罗，他们路上不挖蛮心里的，开战嘛对着他皮亚老的。不老高兴也看下讲，不老开心也看下讲。那边的奥马贝那个比罗，
ွေကြတဲ့အရာလေးတွေပဲစားခဲ့တယ်ကြွေကြတဲ့တသီးလေးတွေပဲစားရကနဲ့ထမင်းတစီရေတပေါက်လောက်တောက်တဲ့အထိတော်တော်ကိုပြင်းပြင်းထန်ထန်ကျင့်ခဲ့တယ်ပြင်းပြင်းထန်ထန်ဒီကျင့်အခက်ခဲတွေရှာမှန်သလားမှားသလားသိသွားတဲ့နေ့မှားတယ်လို့သိတဲ့နေ့အမှန်လမ်းကိုပြန်ရှာတစ်ချက်တည်းနဲ့တော့အကုန်အရာရောက်ကိုအစဉ်ပြေပြီးစေတည်းဆိုပြီးတော့ပြီးသွားခဲ့တာမဟုတ်ဘူးဖျားဖြစ်စေတည်းဆိုပြီးတော့ဖျားဖြစ်ခဲ့တာမဟုတ်ဘူးကြော်ဖြတ်ခဲ့တာတွေအများကြီးထားခဲ့ရတာတွေအများကြီးဆက်လွတ်ခဲ့ရတာတွေအများကြီးပေးဆက်ခဲ့ရတာတွေအများကြီးဒုက္ခတွေခံခဲ့ရတာတွေအများကြီးနှစ်တွေအများကြီးဒုက္ခရစရိယာကျင့်တာကိုပဲ6နှစ်အဲ့တော့နှစ်တွေအများကြီးကိုကြော်ဖြတ်ပြီးတော့မှလွယ်လွယ်လေးနဲ့ဖျားပြတ်သွားတာလည်းမဟုတ်ဗောဓိပင်အောက်မှာပြင်းပြင်းပြပြသဏ္ဍိဋ္ဌံချပြီးတော့ကိုဖျားမပြတ်သေး၍ငါမထဆိုတဲ့ပြင်းပြလွန်သောဆန္ဒနဲ့ထိုင်ပြီးတော့အာထုတ်တာဒီတော့မြတ်စွာဘုရားကနေစပြီးတော့ကြည်လိုက်တယ်တစုံတရာအတွက်ကိုတိုက်ပွဲဝင်သွားကြတဲ့သူတွေမြတ်စွာဘုရားအရင်ကလူတွေကောမြတ်စွာဘုရားလက်ထက်ကနောက်ပိုင်းလူတွေကောဖျားရှင်ရဲ့တပည့်တွေကောဖျားရှင်တပည့်မဟုတ်တဲ့သူတွေကောလူတိုင်းလူတိုင်းမှာဘဝတစ်ခုစီရှိတယ်။အဲရှိနေတဲ့ဘဝတစ်ခုစီအတွက်ကိုထတ်တူမကြရင်သာနေလိမ့်မယ်။တယောက်ကိုတစ်မျိုးတော့ရင်ဆိုင်ကြရတာပဲ။စိတ်ဆင်းရဲစရာတွေကြုံတယ်ဆိုတော့ကိုတယောက်တည်းမှာစိတ်ဆင်းရဲစရာကြုံတယ်လို့မျိုးထင်ကြတယ်။လူတွေကိုလေ့လာပါ။ပတ်ဝန်းကျင်ကလူတွေကိုစကားပြောကြည့်ပါ။အဲ့ဒီလူတယောက်တိုင်းမှာပြောစရာစကားတွေရှိနေတယ်။လူတယောက်တိုင်းမှာဝမ်းနေစရာစကြောင်းကြီးရှိနေတယ်လူတယောက်တိုင်းမှာအားငယ်စရာသူတို့ထုတ်မပြောရင်သာနေမယ်သူတို့စိတ်ထဲမှာရှိနေတဲ့အားငယ်စရာအချက်တွေရှိနေလိမ့်မယ်ဒါပေမဲ့လူတိုင်းကထုတ်ပြောနေကြတာမဟုတ်ဘူးသွားစရာလမ်းကိုတတ္တိရှိရှိဆက်လျှောက်နေကြတဲ့လူတွေကြီးပဲအဲ့ဒီဘဝခရီးကိုလျှောက်နိုင်ဖို့ခုနတတ်တွေရွက်တွေရှားတဲ့နေရာမှာပညာရှားတာပဲအတွေ့အကြုံရှားတာပဲအတွေ့အကြုံရှားနေရတဲ့အချိန်မှာဒီတတ်ဒီရွက်ကိုလကားတော့ဘယ်သူမှရကြမှာမဟုတ်ဘူးတက်ရဖို့အတွက်ကိုဘေးဆက်တဲ့နာတွေဘေးဆက်ရမယ်စီးပူးတဲ့နာတွေစီးပူးရမယ်အချိန်တွေပေးရမယ်ရွက်ရဖို့အတွက်လည်းပဲဘေးဆက်တဲ့နာတွေဘေးဆက်ရမယ်ကြောဖြတ်တဲ့နာတွေကိုကြောဖြတ်ရမယ်အဲ့တော့ဒုက္ခတစ်ခုအနည်းနဲ့အများကြုံပြီးမှလိုချင်တာတစ်ခုကိုရကြမှာပဲအဲ့ရလာတဲ့အရာနဲ့ကြမှာပညာနဲ့ရှင်ပြီးတော့ရွက်လွှင့်ရတာပညာနဲ့ရှင်ပြီးတော့ဘဝခရီးကိုရွက်လွှင့်ရတာတတ်ပါဖို့လည်းလိုသေးတယ်တတ်မပါတဲ့လေတစည်းတွေကြုံရကိုကတ်လိုက်မယ်ဆိုတဲ့စကားရှိတယ်ဥတ္တရာမဲ့သွားနေလို့လည်းမရဘူးဥတ္တရာတစ်ခုကိုစိုက်လိုက်မှတ်ထားရမယ်သဏ္ဍိဋ္ဌံတိတိကျကျချရမယ်ဆုံးဖြတ်ချက်ခိုင်ခိုင်မာမာချရမယ်ရည်ရွယ်ချက်ခိုင်ခိုင်မာမာထားရမယ်အဲရည်ရွယ်ချက်ကိုခိုင်ခိုင်မာမာထားနေရင်ကာလကကိုရောက်ချင်တဲ့ပန်းတိုင်းကိုရောက်ဖို့အတွက်နီလန်းကတော့မျိုးစုံရှိတာဖြစ်တဲ့အတွက်အခုရှောက်နေတဲ့လမ်းကရောက်ချင်မှရောက်မယ်မရောက်ရင်နောက်တလမ်းရှာတတ်ရမယ်အဲ့ဒါတွေကတော့ကိုယ့်ရဲ့စီးပူးမှုတွေကိုယ့်ရဲ့ကွန်မြူးမှုတွေလေးလာမှုတွေဆိုတဲ့အားပေါ်မှာမူတည်တာကြိုးစားနေတဲ့သူမှတ်သမျှနီလန်းတွေ့ကြတာပဲပညာကတော့အဓိကပဲပညာရှိမှသာလျှင်ဒီပညာဆိုတာဆင်ခြင်တော့တရားအထိပါတဲ့ပညာကိုပြောတာတင်ထားတဲ့ပညာတွေကိုပြောတာမဟုတ်ဘူး။တင်ထားပြီးတော့ပြန်မသုံးတော့လည်းပဲဘဝအတွက်အသုံးမတည့်တဲ့အရာတွေဖြစ်နေ။ကိုယ်ဘဝအတွက်လက်တွေ့ပြန်အသုံးချမဲ့ပညာရပ်တွေပေါ့။လက်မှုပညာ၊နှုတ်မှုပညာအကုန်လုံးပါတယ်။အဲ့တော့ကိုယ့်ရဲ့နှလုံးရည်လက်ရုံးရည်နဲ့မကောက်နှလုံးရည်ပါပါမယ်။အဲ့နှလုံးရည်ပါပါတော့မှဒီနှလုံးရည်ကပြည့်ဝဖို့ဆိုရင်ဇွဲတို့တတ္တိဆုံးဖြတ်ချက်တို့ဒီကြည်မှုလို့ဒီအရာတွေပါသွားတယ်အလုပ်တစ်ခုကိုလုပ်ဖို့အရာမှာပြီးအောင်လုပ်မယ်ဆိုတဲ့ဆန္ဒရှိလို့ရှင်ခန္ဓာကိုပြင်ပန်းရင်လေအဲ့ပြင်ပန်းတာကိုတာမန်လောက်ပဲသဘောထားနိုင်ပြီးတော့ကြော်သွားနိုင်တယ်ဆန္ဒပြင်ပြတာကိုစိတ်ကလည်းထပ်မှန်နေတဲ့အခါကျတော့ကိုယ်ဆင်းရဲမှုလောက်ကတော့သူ့ရဲ့ရည်ရွယ်ချက်ပန်းတိုင်နဲ့ရှင်လိုက်မယ်ဆိုရင်ကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုကအပယိကဖြစ်သွားတယ်ဂရုကိုမစိုက်စရာလောက်ကိုဖြစ်သွားတယ်သို့တော့ကယူမဆိုင်ဘူးလို့ဆိုပေမဲ့ဒီလူကပြုံးပြီးတော့တတ်သွားတာလားဆိုဒီလိုတော့မဟုတ်ဘူးလက်တွေ့ကြကြပြောရမယ်ဆိုရင်အောင်မြင်မှုတွေသွားတဲ့သူတွေဟာမျက်ရည်တစ်နေ့မဟုတ်တစ်နေ့တော့ကြားခဲ့ကြတာကြီးပဲသူတို့ဘဝမှာခါးသီးတဲ့အတွေ့အကြုံတစ်ခုခုကြုံခဲ့ကြတာကြီးပဲ
바벨로 정자야라래. 루더바와 아멘데야. 바두바마 발라이비 벼라마호. 제가 내비로 알롱롱이라 두드려오디. 두라오마신이라 루리 아공롱이야 바와고로 라이마지나이라 아멘베. 맘미나이라래 아멘베. 아미인세 아웅로고가 미인다 텐다 피앙 고가 루피아보로 루레. 저 아탈루가 우비카 뷰미라 묘레레 피했다데. 맘미미라래 피했다데. မြင်တော်လည်းပဲသူကပို့ပြီးအလုရှုံနေတဲ့အတွက်ကြောင့်ကိုကိုအာယုံမဆိုင်နိုင်တာလည်းဖြစ်တတ်တယ်အဲ့ဒီအခါမှာလက်အောင်ငယ်သားဘက်ကဘာဖြစ်တတ်လဲဆိုတော့ငါ့ကိုဂယုမဆိုင်ဘူးငါ့ကိုဥပိ္ခာပြူထားတယ်ငါ့ကိုတန်ဖိုးမထားဘူးဆိုတော့ခံစားချက်ရှိတယ်အဲ့တော့ဒီလိုနေထားမျိုးရှိသွားတဲ့အချိန်မှာဒီနေရာမှာဒီကိစ္စကိုပြောရမယ်ဆိုရင်ဘယ်သူကမှားတာလဲလို့ပြောမယ်ဆိုဘယ်သူမှမမှားဘူး
နေနေတဲ့အတွက်ကြောင့်မလို့နေဘအကျယ်ကြီးကကိစ္စတွေကိုစီစဉ်နေရတဲ့အခါမှာအဲ့ဒီလိုတယောက်ချင်းစီဆိုတဲ့အသေးကိစ္စလေးတွေပေါ့ကိစ္စအသေးလေးတွေကိုအာယုံမဆိုင်မိဖြစ်တာတဘာဝအောက်ကစ조사နေတဲ့သူတယောက်ကသူ့လက်အောက်မှာစ조사နေတဲ့သူတယောက်ကလည်းပဲသူစ조사တာကိုအသိအမှတ်ပြုစေချင်တာသူစ조사တာကိုသူ့ကိုချီးမြှောက်စေချင်တာသူစိတ်မကောင်းဖြစ်နေတာကိုဖေးမစေချင်တာဆိုတာလည်းအမှန်တရားအဲ့တော့ဒီနှစ်ဦးနှစ်ဖက်ဘယ်ဒေတာဘယ်နေရာမှာပဲဖြစ်ဖြစ်အမှန်တရားတစ်ခုကိုပြောပြရမယ်ဆိုရင်အထက်ကလူသည်အောက်ကလူတွေအကုန်လုံးကိုမသိနိုင်ဘူးဒါအမှန်တရားဒါဆိုနားလည်ပေးလိုက်အောက်ကလူသည်လည်းပဲကိုယ့်ရဲ့စိတ်ဆင်းရဲမှုစိတ်ချမ်းသာမှုကြုံလာတဲ့အခါကိုယ်ဘာသာကိုပဲတွန်းအားပေးပြီးတော့ကိုပဲနှိုးဆော်ပြီးတော့ကိုပဲအားပေးပြီးတော့ကြော်ဖြတ်ရတယ်ဆိုတာအမှန်တရားအဲ့တော့ဘယ်သူကိုမှအပြစ်မတင်ပဲနဲ့စ조사ရမယ့်အချိန်မှာစ조사စ조사ဘုန်းကြီးတို့တွေငယ်ဘဝစ조사ခဲ့တဲ့အချိန်မှာအတိမတ်အပြုတ်ခံရတဲ့အခါလည်းရှိတာပဲအတိမတ်အပြုတ်မခံရတဲ့အခါလည်းရှိတာပဲချီးမြှောက်လိုက်တာကိုခံရတာလည်းရှိတာပဲနင်းချလိုက်တာကိုခံရတာလည်းရှိတာပဲပြောရတဲ့အခါလည်းရှိတယ်ငိုရတဲ့အခါလည်းရှိတယ်ကျင့်တ်သွားတဲ့အခါလည်းရှိတယ်၊နာကြီးသွားတဲ့အခါတွေလည်းရှိတယ်။ဒီလိုဘဝမျိုးစုံကိုရင်ဆိုင်ပြီးတော့တက်ရတာ။ခါသေးတယ်၊တနေ့ပြုံးလိုက်၊တနေ့မဲလိုက်၊တနေ့ငိုလိုက်၊တနေ့ပျော်လိုက်နဲ့။အဲအဲ့လိုမျိုးတွေနဲ့တက်တာ။အကုန်လုံးဘာလို့ကျင်တယ်။ဥပမာဆိုလို့ရှိရင်အဝိစာလို့ကျင်တယ်ဆိုအဝိစာရော့ပြီးစေတရီလို့ပေးလိုက်တာမျိုးနဲ့လာတာမဟုတ်ဘူး။အစာတောက်လိုချင်တဲ့ဆိုရော့အစာတောက်အဆင်သင့်ပြည့်စုံသတိလို့ဒါတွေနဲ့လာတာမဟုတ်ဘူးအစာတောက်ဖြစ်ဖို့လည်းပဲကိုယ်တိုင်ကိုယ်ခြေတော့ပေါ့ကိုယ်ရက်ပြီးတော့လှဲ့ပြီးတော့ရှားရတယ်စွန်ကန်ထွက်တာပေါ့စွန်ကန်မထွက်နိုင်တဲ့အချိန်တွေမှာကိုယ်တိုင်ချက်ပြီးတော့စားရတယ်စွန်ကန်မရကိုမရနိုင်လို့စွန်ချက်ပြီးစားရတာအဲ့တော့ဒါတွေကြုံပါပဲအချိန်တွေလူရတယ်အဲ့စွန်ကန်စားနေရလို့အချိန်ပုတ်တာပြီးတော့ချက်စားနေရလို့အချိန်ပုတ်တာပြီးတော့မှကိုယ့်ရဲ့ပညာရေးကိုသွားပြီးတော့စီးပူးနိုင်တာစတဲ့အရာတွေအများကြီးပဲမလိုအပ်တဲ့အချိန်ပုတ်ရတဲ့အရာတွေအဲ့ဒီလောက်အချိန်ပေးစရာမလိုပဲနဲ့မလိုတဲ့နေရာမှာအချိန်အများကြီးပေးပြီးမှလိုတဲ့အရာအတွက်ကိုအချိန်နည်းနည်းလေးပဲရတာမျိုးတွေအဆင်ပြေတယ်ဆိုတာကတော့ရုန်းကန်နေစေအခိုက်အတန့်မှာမရှိဘူးလို့ပဲပြောချင်တယ်အဲ့မရှိတာတွေကိုကတတ်တည်ရှိရှိနဲ့ဇွဲရှိရှိနဲ့အေးထူးထူးနဲ့တောက်ခံနိုင်ဖို့ပဲဒါမှဒါလူဘဝရဲ့အတိတ်ပဲပြည့်စုံတော့တာပဲအဲ့လိုသွားနေရင်လည်းကိုကလောကကိုလေ့လာရတယ်ပတ်ဝန်းကျင်မှာရှိနေတဲ့သူတွေကိုလေ့လာတယ်အာခံလိုက်ရတဲ့သူတွေကိုလေ့လာတယ်အตาရသွားတဲ့သူတွေကိုလေ့လာတယ်ဘသူကိုမှဘာမှမြင်မနေပဲနဲ့ကိုဘာလို့တလဲလို့ပြန်ကြည့်တယ်ပညာပေါ့အထီးကကိုပေါင်းနေတဲ့သူတွေကိုကလောကမှာမိတ်ဆွေလားယန္တူလားစသည်ဖြင့်လည်းခွဲခြားတတ်ရတယ်ခွဲခြားတတ်ရတယ်ဆိုတော့တခါတလေကြလို့ရှိရင်လူကသူ့မှာဂုံတရမရှိပြင်မဲ့ပညာရှိနေတဲ့သူမျိုးရှိတယ်။ဇယံမကောင်းပြင်မဲ့သူ့မှာဘောဓုတ္တတွေများနေတဲ့သူမျိုးတွေရှိတယ်။ဘလို့လူမျိုးဖြစ်ဖြစ်ပေါင်းတတ်ရတယ်။လောကလူတွင်ယံသူမှန်စွာဖြစ်စေကမူပညာရှိကမြတ်တုံစွာဤလို့မဂ္ဂတေဝလင်္ကာမှာဆိုထားတယ်။သူ့စီကနေပညာတစ်ခုခုရမယ်ဆိုလို့ရှင်ဒါကိုအတွက်အမျက်ပင်ပေါင်းတတ်လူတွေကသူကကိုယ်နဲ့မတန်ပါဘူး။သူကဒီအဆင့်ပဲရှိတယ်။ဒါမျိုးမဟုတ်ဘူး။လူတစ်ယောက်တိုင်းလူတစ်ယောက်တိုင်းမှာလေ့လာစရာတွေအများကြီးရှိတယ်။ဘာလအစ်စ်မိပင်ဖြစ်လဲအပြစ်သာပြက်ကျိုးမမဲ့ဘူးတဲ့
ยันดูโลเทียนอะไรตัวก็ต้องมาปัญญาสิเนี่ยเลยสโลชินยันถ้ากูอดเว้ยบ้าอะไรตัวเว้ยยันดูสูบไม่เลยตัวเนี่ยบ้าอะไรลูกกูว่ายันดูโลตั้มมาทาร่าบ้าตัวเนี่ยบ้าอะไรลูกกูมาจูมันไม่เอวพอดูด่าสุดาก็ไม่สวยจีสีก้าจีไปยันเลยทำมาเหอะกูยันดูโลเทียนอะไรตัวรู้ไหมโลเทียนอะไรตัวสีก้าเลยเว้ยพอดูด่ายันเลย ยาตัวนี้เป็นยาไอ้ลูกมีเอาไปกูว่าลูกล็อกมาปองเดินสั่งยีสุดละลูกไม่ยาวปองเดินเสียเลยยองกันนี่เสียอาการยาตัวมาปองเดินก็กูก็มีเจ็บไหมปองเดินนี่เรายามาไม่เข้าปวารูดีไปตัวยาเลยไหมปวารูเช่นเช่นไปยิ้มพูนยาเลยปวารูเช่นเช่นไปตัวเล็กตัวขาดไปกูเล็กตัวขาดไปแล้วพวกนี้รู้ได้ไงบอกว่าปองเกียร์ละตัวขาดได้เช่นเช่นไปปองเกียร์ละ ถ้าตั้งเงี้ยเช่นเช่นตัวละตัวอะไรจูดานี่ละกูอะไรจูดานี่ละตัวอะไรตู้ทุกข์ตู้ยินใส่นี่ละกูอะไรกูทุกข์กูยินใส่นี่ยาละเดี๋ยวนี้เดี๋ยวนี้ตู้บอกว่าจะกูลงเส้นเบียดว่าองค์สมกุญญีเป็นหนึ่งทำไปไหมพาลูกจ้าเลยสิละตู้แค่เขียวกูนั่นนี่เลยเทิงไปกูแค่เขียวเลยตัวนั่นนี่เลยเทิงไปพามาไม่ลงไหนกูแค่เขียวตัวน้าทองไปกูยังสิขันสามมือเดียวกูยังพูนจะเนี่ยขาดตัวก็น้าทองไป ตู้สิขันสาจะได้ยินพูนจะเนี่ยขาดตัวก็น้าทองไปลูกเป็นไหนนาลีเดียวเป็นพี่บีร์สิอาตัลลาอ๋อพี่บีร์เป็นนาลีเดียวพี่บีร์พี่ว่าอ๋อจะคุกคุกพันดีเป็นไหนนาพันดีเป็นที่ลูกมีเนี่ยตัวอะไรอะไรยองกันนี่สิอาใครจ้ะยองกันนี่สิอาใครจ้ะมาลูเรียกอะไรกว่าก็ยูมาใส่บาบูลูสกับพี่จัดเลยอ่ะปุ๊บนี่นี่เดี๋ยวดูเรียกว่านี่มาเรียกว่าลูกพี่จัดเลยมาหูบุนี่นามาหูมันมีบุ กูน่าวันที่ปัตตานที่สนาลูโซรากับคงชีเรตุกุมาเมียนเดโซราตาอแมนเดียดิอแมนเดียหูเลยกว่าน่าเลยท่าไหมคงชีเรตุกุมาเมียนเดโซราแต่เมื่อคงมาลูเลยมาหูกูโลกาเดมาโกโก้ไรเงาสับดูว่าเมียนเลยโกโก้ไรบดูเมียนเลยเป็นกูจีเลยเสียเรตุกุมเมียนาลาเอาเมียนเรตุกุมเมียนาลาเสียเรตุกุจีจินาลา จะช่วยเรื่องตัวก็ไล่ชาในร่าละเอาเมียนเรื่องตัวก็ไล่ชาในร่าละก็กูเปลี่ยนเมจิเป็นอะไรมาเสียเรื่องตัวเรื่องตัวเราเขาจะตัวเป็นแม่ที่เราอายุสั้นแต่ละส่วนเราก็กูมีจิแต่ดูว่าเราบริเวณเนี่ยเมจิเนี่ยบีแต่ดูว่าเราบริเวณเอาเมียนเนี่ยบีส่วนเราเป็นพี่จ้าไอเอาเมียนเนี่ยตัวเด็กก็ไล่จีบีรอก้าวที่สุดที่ไล่เว็บบ้านจ้าละเราคงสิ่งเรื่องตัวก็มาเมียนเนี่ยส่วนเราก็กูรู้อดีตมาพิจารณ์กูจูดาทราบไป ลูกอดีตมาจูดาขันเจเน่กูรู้เรื่องนี้อยู่ตั้งบูทาราบุขันเจเน่ตัวตั้งบูชี้ยังจูซาทีนี้มียาดีน้องนี่ยามาเบ้น้องนี่มียาดีน้องลายามาเบ้น้องลามียาดีน้องเนี่ยยามาเบ้อะไรสิ่งเนี่ยเป็นรู้มาส่วนไม่ชอบเลยยามอยู่เนี่ยจูซาอย่างละไอจูซาเนี่ยเรียกใครทำมากูยิ้มมาลูลูลูกบีโร่ช่วยชาลัยทำอยู่เลยติดขาชาลัยทำอยู่เลยขันยังเลยไหมปีกูเนี่ยดูยงมาลูลูหน่อย ฮันเลี้ยบยาตรงไปสิเดเรอะข้าเคยได้เรียนมีว่ากูท้าไปเคยได้ใครยังเลยไหมกูนิ่งนี่ตรงกูจูดานี่ตรงใช่ไหมกูอัตเทนเดเรมีลงในจีระใครยังไหมอัตเทนเดเรสกัลลงดีเนี่ยมาที่เด็ดที่กูกับอยู่ด้วยจีเรสกัลลีใครยังเลยไหมไอ้ใครยังเลยใช่ไหมกูว่าโอ้งากูตัวนิ่งเดสูบีรอพิจัดเดไอ้รอที่ลูมิวเรใครตั้งกูพอยเลยจบพิจัดพิจารณาพิจารณาแค่เร นี่เนี่ยใจมาประตูมากูไปรู้ชีจูมาเลยนี่เนี่ยว่าเรื่องสกามาเราอะไรกูก็คันอยู่เลยเดอแม่เดียวมีเอาจีเลยเดแม่เดียวมีเอาจีเลยพี่มาองค์ที่ก้ารอตัวอดีตมาอยู่ละคันเจเจงาที่ถ้ากูจูดาบุลูราบุสุรากูไปตัดจุ่ยเลยหลังจากสานเนี่ยส่งกูไปตัดเส้นจีเลยกูสานเนี่ยส่งเส้นจีเลยตัวลูเรียกูกูว่าลูอยู่ในใจอยู่ในใจลูเรียกูบอกมาเก้าบุลูเรียกูกูนี่เนี่ย อันนี้อสูรดักขันเนี่ยจีอสูรดักขันเนี่ยนั่งลงด้วยอสูรดักขันเนี่ยพี่อันบีโร่อยู่ในใจตัวเลยอาคาจาโร่ที่ลูมิโอที่นี่ลูมิโอทุดูดันดันลูโยเดชิโยเดโซเดเนียมิโอยาวลาเซอาเจ้าไม่ใช่ลูอันนั่งลงด้วยเนี่ยใส่เนี่ยนั่งลงด้วยอาเก้าเนี่ยแบบกันนั่งลงด้วยไหมอาเก้าดักขันเนี่ยนั่งลงด้วยเนี่ยตัวจะยาวดีเก้าตัวแรงจังบ่ยาวลาจาระเบ้อสูรดักขันเนี่ยนั่งลงด้วยบีลูกากูกำลังใจจะดูฮะ ดูกันแล้วได้มุ่ยแต่เปลี่ยนแต่ยังมุ่ยเร็วขันซาอะไรเบ้กองเดินลำบ่มาเดินลำบ่ยังไม่ลาวแล้วกูมาเดินลำบ่ยาวลาบ่สุดากูกูเต็มมาอย่างเลย
ไอ้ဒီနေရာမှာနောက်တစ်ခါထပ်ပြောရမှာပဲပညာပဲပညာရှိတော့မှဟိတဟိတနဝကောင်းစုသူ့အကျိုးနဲ့ကိုကျိုးမြော်သည့်ပညာရှိမှကဝိတစုအိုဘဲ့လူဟုကြည်ပြူမညိအံ့မပြီးအောင်ဂုံဝင်းပြောင်လျက်တောင်ထိတ်မီလာလွန်ထင်ရှား၏ပညာရှိလားမှလူတွေကလူရသွင်းမှာပဲလူရသွင်းမခံရဘူးဆိုလူရသွင်းခံရအောင်ပညာတတ်အောင်လုပ်လက်မှုပညာတတ်အောင်လုပ်နှုတ်မှုပညာတတ်အောင်လုပ်ပြီးနှလုံးရည်ပြည့်ဝအောင်လုပ်စိတ်ကြံ့ခိုင်မှုနဲ့တမာတမတ်ကြမှုပေါ့ဒါနှလုံးရည်တယ်တတ္တိရှိမှုတွေတတ္တိရှိရှိရင်ဆိုင်ဝန်းဝန်းတဲ့အရေးအချင်းတွေပြီးလို့ရှိရင်ဆုံးဖြတ်ချက်ခိုင်မာမှုတွေပြီးရင်ကိုပြက်ပြက်သားသားအလုံးလုံးတတ်တဲ့ပုံစံမျိုးတွေတိတိကျကျအလုံးလုံးတတ်တဲ့ပုံစံမျိုးတွေစိတ်နေစိတ်ထားပေါ့နှလုံးရည်အဲ့ဒီနှလုံးရည်ရှိအောင်ကြိုးစားရမှာပေါ့ပြင်းတဲ့စိတ်ထားလို့မရဘူးလူတွေရဲ့တတ္တဝါတိုင်းရဲ့ဘဝတစ်ခုပန်းတိုင်းကိုသွားတဲ့နေရာမှာအနောက်ရှက်တရှိတယ်အဲ့ဒီအနောက်ရှက်တွေကကာမစ္ဆန္ဒကာမဂုဏ်အာယုံပေါ့အပျော်မတ်တာအပျော်မတ်တဲ့သူကတော့လူရင်းကိုတော်တော်နဲ့ရောက်မှာမဟုတ်လူရပန်းတိုင်းကိုတော်တော်နဲ့ရောက်မှာမဟုတ်သူကပျော်စရာရှိရင်အဲ့ဒီအပျော်နောက်ပဲလိုက်နေတာညာတော်အမြင်တွေ့လိမ့်မယ်ကိုပဝင်ကျင်မှာလည်းပဲကိုတငယ်ချင်းတွေထဲမှာလည်းတွေ့လိမ့်မယ်ဘဝအတွက်သူကြည်တော့လည်းအဆင်ပြေတာမဟုတ်ဘူးဒါပေမဲ့အပျော်ပဲမှန်နေတယ်အဲ့အပျော်ပဲအချိန်ကုန်နေတယ်ဘဝကိုအုတ်တစ်ချက်သေးတဲ့ဘွဲ့ပံ့ပိုးပေးလိုက်မယ်အရာမဟုတ်တဲ့ကိစ္စတွေပတ်မှာအချိန်တွေပေးနေတယ်တွေ့လိမ့်မယ်ငွေလည်းတပြားမှမဝင်ဘဲနဲ့သက်သက်အချင်းဖြုံးနေတာတွေကိုတွေ့လိမ့်မယ်ဘာတူအိုက်ကမကောင်အာယုံဘက်မှာပဲအချိန်များတဲ့သူဖြစ်တဲ့အတွက်ကြောင့်အဲ့ဒါအဟံတာပဲအဲ့ဒါအနောက်ရှက်ပဲရုံးကန်နေစေအခိုက်တမ်းမှာအဲ့ဒါတွေပယ်ချထားနိုင်ရမယ်ဒီအာယုံတွေကိုကြော်လွှားပြီးတော့တက်လာနိုင်ရမယ်လောလောဆယ်ပန်းတိုင်းမရောက်သေးဘူးပန်းတိုင်းမရောက်သေးခင်မှာဂျန်တဲ့အရာတွေကိုသွားပြီးတော့ခဏတာနားစရာနေရာတွေကိုထာဝရနားဖို့သွားမဆုံးဖြတ်လိုက်နဲ့နောက်စိတ်နေစိတ်ထားအမြဲတမ်းမှန်ကန်နေဖို့လိုတယ်ပြာပါရဆိုတဲ့သူများကိုဖြစ်စည်းလိုတဲ့စိတ်ခါလည်းပဲလူတယောက်ရဲ့ဘဝကိုရှေ့ရောက်လာဖို့တဲ့နောက်ရောက်သွားဖို့ပို့ပြီးတော့ဖြစ်စေတယ်ဘုရားရှင်ဆရှိတော်သူတော်ကောင်းကြီးများမေတ္တာဆွမ်းအားနဲ့ရှေ့တက်ခဲ့ကြတာပဲအမှန်တရားကိုစုပ်ကင်ထားပြီးတော့ရှေ့တက်ခဲ့ကြတာအတိုက်အခိုက်တွေကိုမြတ်စွာဘုရားကအစကြုံရတာပဲအခက်ခဲကိုမြတ်စွာဘုရားကအစကြုံရတာပဲဘုရားတော်ကြုံပါတယ်ဆိုတော့ကျန်တဲ့သူတွေကဘာလို့မလို့တော့တော့ဘုရားဖြစ်လာမဲ့လူတယောက်တောင်မှဒုက္ခတွေအင်မတန်ကြီးကျယ်တဲ့ဒုက္ခတွေစားရတဲ့အစာတောက်ကလည်းဆံနေတွေဆံညိုတွေရောနေတဲ့ဆံကြမ်းတွေစားခဲ့တယ်မြတ်စွာဘုရားရဲ့ဘဝစကြောင်းကိုတည်တည်ချာချာလေ့လာရင်အဲ့ဒါတွေသွားတွေ့မယ်အရှိမအောင်မြင်သွားကြတဲ့ကဘာကျော်ပုဂ္ဂိုလ်ကြီးတွေရဲ့နောက်ကျောင်းတွေကိုပြန်ကြည့်ရင်လည်းတွေ့လိမ့်မယ်ကျောင်းတော်မနေနိုင်ခဲ့လို့အပြင်းအနေပြီးတော့ပညာစီးပူးခဲ့ရတဲ့သူတွေအများကြီးသေနှုတ်တဲ့အလုပ်ကလေးတွေလုပ်ပြီးတော့ဘဝကိုရည်တည်ခဲ့ရတာတွေအများကြီးအလုပ်တစ်ခုပြီးတစ်ခုပြောင်းပြီးတော့မှကိုယ့်ကိုယ်ကိုမြင့်လာအောင်လို့မြင့်တင်ခဲ့ရတာတွေအများကြီးများစွာသောလူတွေမှာအဲ့ဒီခါသီးသောအတွေ့အကြုံတွေကိုတွေ့ပါလိမ့်မယ်ဒါပေမဲ့သူတို့တွေကခါသီးတယ်ခါသီးတယ်လို့ဩခဲ့ကြတာမှမဟုတ်တာဆက်လျှောက်မယ်ဆက်လျှောက်မယ်ဆိုတဲ့စိတ်နဲ့လျှောက်ခဲ့ကြတာလေအဲ့ဒီလိုလျှောက်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဒီရုံးကန်နေစေအခိုက်အတန့်မှာဆွဲရှိဖို့လိုတယ်ရုံးကန်နေစေအခိုက်အတန့်မှာတတ်တည်မွေးဖို့လိုတယ်အော်ဒီကြုံတဲ့အခက်အခဲတွေပေါ့အကြုံတဲ့အခက်အခဲနဲ့ပတ်သက်ပြီးတော့ညီးတဲ့သူများတယ်များသောအားဖြင့်ညီးတဲ့သူများညီးပြီးတော့ဘာမှလည်းမလုပ်ဘူးဆိုတဲ့သူတွေလည်းတွေ့ရတယ်မဖြစ်နိုင်ဘူးညီးနေလို့လည်းမရဘူးဘာမှမလုပ်ဘဲနဲ့လည်းရှေ့ကိုရောက်မလာဘူးကို့လှေအရှိကိုတက်ချင်လှောနေရမှာပဲလှေအရှိကိုတက်ချင်ရွက်တိုက်နေရမှာပဲရွက်ဆုပ်ချင်းဆုပ်သွားမယ်ဆုပ်လဲရှိတဲ့ရွက်နဲ့ပဲတက်ရမှာပဲတက်ကကျိုးရင်ကျိုးမယ်ကျိုးလဲပဲရှိတဲ့တက်နဲ့ပဲအဲကျိုးနေတဲ့တက်နဲ့ပဲအရှိရောက်တဲ့လောက်ဆက်လှောရမှာပဲဒါဘဝအောင်မြင်မှုပန်းတိုင်ပေါ့အောင်မြင်မှုပန်းတိုင်ဆိုတာတစ်ခုရက်တည်နိုင်ဖို့လို့ပြောတာပုံမှန်ပါလိမ့်မယ်ရက်တည်နိုင်တယ်ဆိုတာကိုပဲဒီဘက်ခေတ္တမှာဆိုလို့ရှင်ဒါတော်လာပြီရက်တည်နိုင်ဖို့ရာအတွက်ဟန်ချက်ညီနေဖို့ရာအတွက်လှုပ်ရှားနေရမှာပဲစူးစမ်းနေရမှာပဲတမာတမတ်ကြဖို့တော့လိုတယ်လူယုံမှာဖြစ်မသွားစေနဲ့
ပါတော့ကိုမဟာဆင်ခြင်တော့တရားအမြဲတမ်းရှိနေဖို့ဆိုတာအရင်ကလည်းတရားလိုအပ်တယ်အခုလည်းပဲတရားလိုအပ်တယ်အကြောင်းအကျိုးကိုဆင်ခြင်နိုင်မှုဆိုတာကဒါလူဘဝကိုပြဌာန်းလိုက်တာပဲသူတို့ဘာရဲ့အကျိုးမိမိရဲ့အကျိုးညတာညီညွတ်စွာမြင်သိလုံးဆောင်နိုင်တော့ညာပညာပဲဟုတ်ကိုအတွက်အကျိုးရှိမလားမဲ့သွားမလားသူ့အတွက်အကျိုးရှိမလားမဲ့သွားမလား ရည်ရွယ်ချက်တော့ထားတယ်ပြောကြပါမယ်နည်းနည်းလေးပြန်မှန်းတဲ့အခါမှာတွန့်သွားတဲ့သူတွေရှိတယ်အများကြီးပဲဘုန်းကြီးတို့ဆိုလို့ရှိရင်ရည်ရွယ်ချက်ထားခဲ့တဲ့လောက်ပင်လဲပင်မှန်ခဲ့တယ်ဒုက္ခတွေများခဲ့တယ်ငတ်ခဲ့တဲ့အခါတွေရှိတယ်ခြေကုန်လက်ပန်းကြပြီးတော့မျက်လုံးတွေပြသွားတဲ့အခါမျိုးတွေအထိပေါ့ဥပမာဆိုလို့ရှိရင်ရန်ကုန်မြို့လိုနေရာမျိုးကြီးဘတ်စကားတွေကျက်နေတဲ့ခေတ်ကာလကြီး
တဲ့အချိန်ကအချိန်မတော်ပြီးတော့ညက်တတ်နေတဲ့ကားတွေနဲ့ပြန်ချွေတလုံးလုံးနဲ့ပြန်ခြေကုန်လက်ပန်းကျမြတ်တွင်ဟောက်ပတ်ဖြစ်ဓာရီကိုနေစဉ်နေစဉ်နေစဉ်ကြော်ဖြတ်တာပဲလိုချင်တဲ့အရာရှိနေတာကိုရှိနေတဲ့အရာအတွက်ကိုဘလောက်ပင်ပန်းပင်ပန်းပင်ပန်းတယ်လို့မထင်ဘဲနဲ့ကိုဆက်ပြီးကြော်ဖြတ်တာအဲ့တော့ပညာရက်ကဒီအရက်ဒေသမှာရှိမယ်ဆိုအဲ့ဒီအရက်ဒေသကိုသွားပညာရက်ကဟိုဘက်အရက်ဒေသမှာရှိတယ်ဆိုအဲ့ဒီအရက်ဒေသထိလိုက်အနေထားတွေကိုကြည့်ပြီးတော့ကိုယ်ဉာဏ်နဲ့အသုံးဉာဏ်ကိုသုံးပြီးတော့ဒီအနေထားတွေကိုပြုပြင်ပြောင်းလဲလို့ရရင်ပြုပြင်ပြောင်းလဲပလိုက်တာပဲနေရာပြောင်းတဲ့ရင်နေရာပြောင်းလိုက်တာပဲအဲ့ဒီလိုမျိုးနဲ့ဘဝကိုကြော်ဖြတ်ရတာလွယ်ကူသောဘဝမဟုတ်ဘူးကြာကာလမှာတော့ဘာတွေဖြစ်နိုင်တာလဲဆိုတော့ကြာကာလမှာတော့အမြဲတမ်းအားငယ်ခြင်းတို့စိတ်ပြတ်ခြင်းတို့ဒီအရာတွေကိုကြော်ဖြတ်ရတာအဲအားငယ်စိတ်ပြတ်နေတဲ့နေရာမှာငါတနေ့ဒါဖြစ်ရမယ်ဆိုတဲ့အနောက်ကဆုံးဖြတ်ချက်ကြီးကလည်းရှိတယ်ပန်းတိုင်ကြီးကလည်းရှိတယ်သွားနေရင်လည်းဘယ်တော့ရောက်ပါမလဲမသိဘူးဆိုတဲ့စိတ်ကလည်းဒါဘုန်းကြီးမှဖြစ်ခဲ့တယ်ဖြစ်ကောဖြစ်ပါတော့မလားမသိဘူးလို့ဒီလိုလဲဖြစ်ခဲ့တယ်။ငါဘာဖြစ်လာမှလဲမသိဘူးဆိုပြီးတော့လဲဇဝေဇဝါဖြစ်ခဲ့တယ်။သင်ထားတဲ့ပညာရက်တွေနဲ့ဘယ်နေရာအတုံးချရမှမသိဘူးဆိုတာမျိုးတွေလဲဖြစ်ခဲ့တယ်။ကိုသိကိုတတ်ထားတဲ့ပညာနဲ့ကိုနေရမယ့်နေရာနဲ့ဘလို့မှအဝင်ကွင်းကြမဖြစ်တာတွေလဲကြုံခဲ့တယ်။ပညာတွေသင်ထားပြင်မဲ့အဲ့ဒီပညာရက်ကအဲ့ဒီဒေသမှာအတုံးချလို့မရဘူး။အဲ့တော့အလကားကြီးဖြစ်သွားတယ်လို့မျိုးဖြစ်တယ်။ဒါပေမဲ့မရရအောင်ကြိုးစားမယ်။မဖြစ်ဖြစ်အောင်လုပ်မယ်။တရားဘူးမရရင်တကြဘူးနဲ့လုပ်မယ်။အဒီပုံစံနဲ့စတာ။အဲ့တကြဘူးနဲ့စခဲ့တာပဲဘဝစတဲ့အချိန်မှာတရားဘူးလုံးလုံးအသုံးချလို့မရတဲ့အခါကျတော့တကြဘူးနဲ့အသုံးချတကြဘူးနဲ့အသုံးချခြင်းကနေပြီးတော့သူ့ထက်နည်းနည်းတိုးလာ10ဘူးလောက်အသုံးချနိုင်လာတယ်။နောက်ဒီနေ့ဒီအချိန်ဒီခေတ်မှာလဲတရားဘုံလုံးအသုံးချလို့ရနေတာလားဆိုတော့ဘယ်ရမလဲအစဉ်သက်အရာရာလိုအပ်တာမှသမျှအရာရာပြည့်စုံတည်းဆိုတော့အနေထားမျိုးမှနေတာမှမဟုတ်တာအရေးကိစ္စရှိလို့မတဏှာထသွားခြင်းတော့မလွယ်တဲ့နေရာမှာဘုံကြီးနေနေတာအရေးကိစ္စရှိလို့မလို့ဆိုပြီးတော့အသုံးချမဲ့ကိစ္စရတစ်ခုကလည်းလက်စင်မိနေမှာအသုံးချရမယ့်နေရာမှာမိမိရှိတဲ့နေရာမှာပုံကြီးနေနေတာအလုပ်တစ်ခုခုလုပ်ချင်တယ်ဆိုလို့ရှိရင်မိစမောင်းပြီးမှအလုပ်လုပ်ရတာအဲ့တော့အချိန်နဲ့မပေးလို့ရှိရင်ပေးတဲ့အနေအထားမျိုးနဲ့လုပ်မယ်ဇွဲဖယ်တော့မှမရှုံးစိတ်တက်ကိုဖယ်တော့မှမရှုံးမပြစ်ဘူးခေါင်းမာတာပေါ့ခေါင်းမာမှာသတ်တည်ရှိရှိနဲ့အေးထူးထူးနဲ့လျှောက်တာပဲကျုံခဲ့တယ်မထီတရီနဲ့ကိုဘာမှမဖြစ်တဲ့ဘုန်းကြီးငယ်လေးဘဝမှာဘုန်းကြီးငယ်လေးဘဝမှာနာမည်ကြီးနေတဲ့ဘုန်းကြီးတွေနဲ့လာလာရှင်းရှင်းပြီးတော့ချိုးဖဲ့ပြောသွားတာတွေခံရဘူးတယ်။ဘာဖြစ်လို့လာအဲ့လိုလာပြောမှန်းလဲလဲနားမလဲဘူးဒီနေ့ထိလည်းနားမလဲဘူး။ကြိုးစားနေတဲ့သူတွေကိုမြေတောင်မြောက်ပေးရမယ်အစားဘေးကနေပြီးတော့ဩတပြည့်တော်တို့ကိုယ်ကွယ်နေတဲ့ပဲဘုန်းကြီးကတော့ဘယ်လိုကိုဟာပြင်စာသင်သားလေးပဲရှိသေးတယ်။အဲ့ဒီစာသင်သားလေးပဲရှိနေသေးတဲ့လူတယောက်ကိုအားတက်အောင်ပြောမယ်အစားမျက်နာကလည်းမဲ့တတန်ရွဲ့တတန်နဲ့ကိုယ်တွေကပဲတန်းမဝင်တဲ့အရာမဝင်တဲ့အစဉ်အတန်းတွေပုံစံမျိုးတွေလှုပ်ပြောသွားတာလေခံဘူးပါလေ
တစ်ခါလည်းမဟုတ်ပါဘူးနှစ်ခါလားမဟုတ်ပါဘူးဆယ်ခါလားမဟုတ်ပါဘူးအခါတရာလားမဟုတ်ပါဘူးမကဘူးမကလောက်တော့အများကြီးသောကာလတွေအလောက်လိုက်ကိုခဏခဏအလိုအချိုးခံရတယ်တော်နေတယ်လို့ကြားလို့ရှိရင်လူဆိုတာအဲ့တော်တယ်လို့ကြားလို့ရှိရင်ဝမ်းသာပေးဖို့တည်းဘလို့ချိုးလိုက်မလဲဆိုပြီးတော့လာတာနင်းတော်တာငါလူလောက်နဲ့မတော်သေးပါဘူးဆိုတဲ့ပုံစံမျိုးပေါ့အဲကြုံလိုက်မယ်ကြုံရင်ဆွဲမလျှော့ပါနဲ့အဲ့တော့အဲ့ဒါသူများကြုံတာမဟုတ်ဘုန်းကြီးကြုံတာနင်းတော်တာလောက်ကတော့ငါတို့လူလောက်မမိသေးပါဘူးဆိုတဲ့ပုံစံမျိုးအဲ့လိုမျိုးပြောတဲ့သူအများကြီးရှိတယ်မကြုံဘူးသေးလို့မရှိဘူးမထင်နဲ့အဲ့လိုတတ်တတ်လိုက်ပြောတဲ့သူရှိတယ်အဲ့တော့ဒီဘယ်တော့ဖြစ်ဖြစ်ပဲဒီလိုလူမျိုးကိုကြုံနေအောင်ပါပဲစီးပွားရေးမှာပဲဖြစ်ဖြစ်ပညာရေးမှာပဲဖြစ်ဖြစ်လူမှုရေးမှာပဲဖြစ်ဖြစ်အဲ့လိုလူတွေအများကြီးရှိတယ်အော်အေးထူရတယ်လို့ဟေးအဲ့လိုလာပြောတော့လဲဂယုဆိုင်ဆရာလာဆိုတော့စိတ်ပေါ့သူ့ကိုပြန်ပြီးတော့ဒေါသတွေပြန်ထွက်နေတာမဟုတ်ဘူးလောကသဘာဝကိုပြောပြတာလောကသဘာဝကအဲ့ဒီအတိုင်းပဲကုဏဝန်တွေပတ်တန်တွေသနာပြန်ပြောမယ်ဂုံရှိတဲ့သူကိုပဲမြင်တယ်ဂုံမရှိတဲ့သူကိုမမြင်ဘူးကိုမှဂုံမှမရှိမှမရှိသေးတာအဲ့တော့လူတိုင်းမှာသူ့နေသူ့အခါဆိုတာရှိတယ်အချိန်ဆိုတာရှိတယ်ကြိုးစားနေတဲ့သူအတွက်ကိုသူ့နေဆိုတာရောက်လာတယ်လက်လျှော့လိုက်တဲ့သူတယောက်အတွက်ကတော့သူ့နေဆိုတာပေါ်လာတော့မှမဟုတ်ဘူးပေါ့အဲ့ဒီယုံကန်နေစေအခိုက်တမှာဒါမျိုးကြုံမယ်နောက်တစ်ခါဆုံးရှုံးမှုတွေကြုံလိမ့်မယ်ယုံကန်နေစေအခိုက်တဆိုတော့ကိုကရေပချက်တစ်ခုထားလိုက်ပြီဆိုလို့ရှိရင်အမျက်ကြီးပဲကြီးလို့မှမရတာအပြက်ဆိုတာကြီးရသေးတယ်ကိုခရီးကိုကိုရှောက်နေစေကာလမှာကိုကိုပင်မထောက်ပံ့နေတဲ့အရင်မြစ်ကြီးကပျက်စီးသွားတယ်ဒါမျိုးတွေကြုံလိုက်မယ်ကိုကိုပင်မထောက်ပံ့နေတဲ့ဘုန်းကြီးဆိုရင်ကိုကိုပင်မဘာဖြစ်ဖြစ်ထောက်ပံ့ပေးမယ်ဆိုတော့ရန်တကာမျိုးတွေဆုံသွားတယ်အဲ့တော့အဲ့လိုမျိုးဆုံသွားတော့ဘယ်သူမှမရှိတဲ့အနေအထားမျိုးကြုံရတယ်အော်ပေးတော့မလို့လို့လှူတော့မလို့လို့တနာတယ်လို့လို့နဲ့ဝင်လာပြီးတော့ကျိုးသွားနေတုန်းကြီးအမေပြောညာမပြောရက်ပလိုက်တာလေခံရတယ်လူစိတ်ဆိုတာအဲ့တိုင်းပဲနေ့တမျိုးညတမျိုးအမျိုးမျိုးပြောင်းလဲပေါက်ပြန်နေတယ်အဲ့တော့ဘာနဲ့သွားတွေ့လဲဘာနဲ့ကိုကိုကိုအားပေးရလဲဆိုတော့ဩငိုတကယ်လေကိုမသူနဲ့ကိုနဲ့သွေးသားတော်တာလည်းမဟုတ်သွေးသားတော်တဲ့သူတွေမှလည်းဒီလိုပဲသွေးသားတော်လဲသူ့လဲသူ့မိသားစုနဲ့သူအဲ့တော့သူ့မိသားစုအရေးဟာပထမနံပါတ်1အရေးအကြီးဆုံးပဲဒီတော့သူကသူ့မိသားစုအရေးကနေကြော်ပြီးတော့ကိုယ့်အတွက်ကိုအဓိကထားပေးဖို့ဆိုတာမဖြစ်နိုင်ဘူးဆိုတာကိုဒါစဉ်းစားပြီးတော့နားလိုက်ပေးရတယ်နားလိုက်ပေးရတယ်လို့ပြောတဲ့အခါကျတော့ဟောစိတ်မကောင်းစရာတော့ဖြစ်လိမ့်မယ်နေနေတဲ့သူတွေခံနေရတဲ့အချိန်မှာနားလိုက်ပေးရလွန်လို့တစ်သလုံးလဲအများနဲ့ကိုကပဲနားလိုက်ပေးနေခဲ့ရတာပါလို့ပြောလိမ့်မယ်အဲ့ရုံးငံနေတဲ့အခိုက်ကကိုကပဲနားလဲပေးရမှာ၊ तू ကနားလဲပေးမယ်ဆိုတာပဲဖြစ်နိုင်မလဲ။ကိုကနားမလဲပေးရင်လည်းကိုယူသွားမှာပေါ့။ကိုကနားမလဲပေးရင်လည်းကိုကြမ်းလာမှာပေါ့။လောကကိုကိုကလန်းတိုက်လာမှာပေါ့။ကိုကလန်းတိုက်လို့မဖြစ်ဘူး။ကိုပန်းနိုင်ကိုကိုသွားနေသေးတာ။ကိုပန်းနိုင်ကိုသွားနေတော့ကိုပညာနဲ့ကိုချွန်းအုပ်ပြီးတော့သွားရတာ။ဒါမျိုးကသီးခံရမယ်။သီးခံစွမ်းအားတယ်။သီးခံစွမ်းအားတွေနဲ့အော်နားလဲပေးလိုက်ပါတယ်လေ။အော်တသက်အနာကိုခေါ်ပြီးတော့မှချိုးတာမျိုးဘုန်းကြီးရဲ့ပရိသတ်တွေလည်းကြုံဘူးကောင်းကြုံဘူးပါလိမ့်မယ်ဘုန်းကြီးတို့ကလည်းကြုံဘူးတာကိုလည်းသူ့ကိုရှာတာမဟုတ်ဘူးကိုကိုတတ်တတ်လာရှာပြီးမှကိုကိုတတ်တတ်ချိုးတာစကားပေါ့ကိုကသူ့ကိုရှာတာမဟုတ်ဘူး तू ကလာရှာတာ तू ကသာသူတွေ့ကြတယ်ဆိုပြီးလာတွေ့တာလာတွေ့ပြီးတော့မှကိုကိုချိုးချသွားတာချိုးသွားတယ်ဆိုတာကတော့စကားအရာပဲပြောလိုက်တော့တယ်အတိအကျတွေမပြောတော့ဘူးဒီလိုမျိုးလူတွေလည်းကြုံမှာပဲသူစ조사နေတဲ့လူငယ်ပဲ조사နေတဲ့တက္ကရာကမတွေအာဇွဲမလျှော့နဲ့အဲ့ဒါမျိုးတွေကြုံလာလို့ရှင်လည်းစိတ်မပြတ်နဲ့အဲ့ဒါတယောက်တည်းကြုံရတာမဟုတ်ဘူးမြတ်စွာဘုရားကအစကြုံရတယ်ဒီလိုပဲပြောလိုက်မယ်နောက်ကမ္ဘာကျော်ပုဂ္ဂိုလ်ကြီးတွေအကုန်လုံးသူတို့ဘဝတခြား조사နေတဲ့ကာလတွေမှာအကုန်ကြုံရတယ်အနာမှာဘာမှအကြောင်းမရှိအကြောင်းရှာပြီးတော့တွေ့ကျင်လို့ပါဆိုတွေ့လာတွေ့ပြီးမှဟိုကိုကိုစိတ်တမကြကြအောင်ချိုးချသွားတဲ့သူမျိုးတွေတွေ့လိမ့်မယ်ဒီကမှာလည်းပဲကိုကတော့ဆက်လျှောက်မယ်ပေါ့ကို့အသက်ကိုရန်ရှာတာမဟုတ်သေးတဲ့မြကာလပတ်လုံးဘာမှမဖြစ်ဘူးဆက်တာလျှောက်နောက်စူးစမ်းလို့မရအောင်အခွင့်အရေးပိတ်တာမျိုးတွေကြုံလိမ့်မယ်က
ကိုကကြိုးစားနေတယ်ကိုကြိုးစားနေတဲ့အခါမှာအခွင့်အလမ်းဖွင့်ပေးမဲ့သူကပေါ်လာတယ်ပေါ်လာတဲ့အချိန်မှာအဲ့ဒီလူနဲ့မတွေ့အောင်ဖြတ်ပစ်တာကိုကိုမြေတောင်မြောက်ပေးမဲ့သူတယောက်ယောက်ရဲ့အခွင့်အရေးကိုကိုမရအောင်ဖြတ်တာကြုံလိမ့်မယ်ကြုံလိမ့်မယ်ဆိုတော့တပြည့်တော်တို့မှကြုံနေရတာပါဘုရားလို့မထင်နဲ့ဘုန်းကြီးကြုံခဲ့ပြီဘုန်းကြီးကလည်းခုနပြောသလိုတစ်ခါလည်းမကောက်ဘူးနှစ်ခါလည်းမကောက်ဘူးသုံးခါလည်းမကောက်ဘူးကြုံခဲ့တယ်အဲ့တော့ကြုံခဲ့တယ်ဆိုတော့ဒါသည်လူတိုင်းကြုံတယ်လို့ပဲခံယူထားလိုက်အဲ့တော့ကိုကစိတ်ဆန္ဒပြင်းပြစွာနဲ့ဆက်လျှောက်ဖို့ပဲလိုတယ်ရတာနဲ့လျှောက်ရတဲ့နေရာကနေအချိန်နေပေးတဲ့နေရာကနေပြန်ထလို့ရတဲ့နေရာကနေပြန်ထလျှောက်လို့ရတဲ့နေရာကနေပြန်လျှောက်ဒါပဲအဲ့ဒါရုံးကန်နေရတဲ့ရုံးကန်နေစေအခိုက်အတန့်မှာအဲ့ဒီလိုအဲ့ဒီလိုခါသေးတာတွေအများကြီးပဲကြုံမှာပျော်စရာတွေကြုံမှာမဟုတ်ချီးကျူးတဲ့သူကြုံမှာမဟုတ်ကဲ့ရတဲ့သူပဲကြုံမှာဘာမှဖြစ်မလာသေးဘူးလေဖြစ်လာတော့ကောဖြစ်လာပြီဆိုတော့ကောကိုယ်ချီးကျူးကြလားဆိုတော့အဲချီးကျူးတဲ့သူလည်းရှိရင်ရှိမှာပဲကဲ့ရတဲ့သူလည်းရှိတယ်အဲ့တော့ကဲ့ရတဲ့ကိစ္စတွေကိုခေါင်းထဲမှာမထည့်နဲ့ချီးမွမ်းခဏရဲ့ကဲ့ရခဏရဲ့ဆိုတဲ့အတိုင်းပဲအဲစကားနဲ့ပြောနေတဲ့အရာတွေကသူကကြာရင်ရက်သွားတာမောသွားတာဟောကိုခိုင်ခိုင်မာမာချထားတဲ့ရည်မှန်းချက်ဘယ်တော့မှအပြောင်းမခံနဲ့အဲ့ဒီကိုရောက်အောင်ရှောက်မတက်လျှောက်လို့မရလို့ရှင်လေးဘက်ထောက်လျှောက်လေးဘက်ထောက်လျှောက်လို့မရလို့ရှင်တွားပြီးတော့လျှောက်ကုတ်ကပ်ပြီးတော့တွန်းပြီးတော့တက်မရောက်ရောက်အောင်တွားရောက်သွားတဲ့နေ့ကျအရာသာကိုတွေးလိုက်မယ်အဲ့တော့အောင်မြင်မှုပန်းတိုင်းကိုဆိုတော့တွားတယ်ဆိုတော့လမ်းမှာသွေးထွက်မယ်ချွေးထွက်မယ်မျက်ရည်ကျမယ်အဲ့ဒါတွေနဲ့ပဲတော့တက်ရတာအာပျော်ရွှင်ပြီးတော့အိုးစီပုံပုံတီးပြီးတော့အောင်မြင်မှုပန်းတိုင်းစီကိုတွားတယ်ဆိုတော့မပဲရှိမလဲမရှိဘူးနောက်ကနေပြီးတော့အကုန်လုံးအာပြော်ဝဲကြီးတွေကျင်းပပေးပြီးတော့အခမ်းအနားကြီးတွေကျင်းပပေးပြီးတော့ကိုယ်တခါတည်းအရှိကိုရောက်အောင်လှုပ်သွားတယ်တွန့်တင်ပေးတယ်ပန်းတိုင်ရောက်တဲ့အထိပို့ပေးတယ်အဲ့လိုပို့ပေးခံရတဲ့သူကလက်ကဘာကြီးတစ်ခုလုံးနဲ့ကြည့်မယ်ဆိုရင်တော့လက်တစ်ဆုပ်စာပဲရှိတယ်ကျန်တဲ့သူတွေအကုန်လုံးကကိုနီးကိုဟန်နဲ့ကိုအဲ့ဒီဒုက္ခတွေကိုရင်ဆိုင်ပြီးကြော်ဖြတ်နေတာပဲပထမပြောခဲ့တယ်လို့ပဲလူတိုင်းလူတိုင်းရဲ့ဘဝကိုလေ့လာပါသင်ခန်းစာယူပါအဲ့လူတိုင်းလူတိုင်းမှာမျက်ရည်တွေရှိတယ်အဲ့ဒီလူတိုင်းလူတိုင်းမှာခံစားချက်တွေရှိတယ်။အဲ့ဒီလူတိုင်းလူတိုင်းမှာသူတို့ရဲ့ကြုံရတဲ့အခက်အခဲတစ်မျိုးစီရှိတယ်။အဲ့ဒီအခက်အခဲတွေကိုလိုက်ပြီးတော့လေ့လာကြည့်၊မေးကြည့်၊စကားပြောကြည့်။အဲ့ဒီကနေမှဟောကိုယ်လည်းပဲဘာထူးခြားလို့လဲဒီတဲကဒီလူတဲကဒီလူပဲကြန့်ခိုင်ပြီးတော့ဆက်လျှောက်နေတဲ့မငြင်းမညူနဲ့ဆက်လျှောက်နေတဲ့သူတွေကိုအတွေ့ယူ။မငြင်းမညူပဲနဲ့လိုရာပန်းတိုင်းကိုရောက်လာအောင်မငြင်းမညူဘူးဆိုလို့ဒါလုံးဝတစ်ချက်မှမညည်းဘူးလို့ပြောတာမဟုတ်ဘူးလူမသိအောင်တော့သူညည်းလိမ့်မယ်လူမသိအောင်သူစိတ်တက်ကြလိမ့်မယ်လူမသိအောင်သူငိုလိမ့်မယ်ဒါပေမဲ့လူရှိပြန်ရောက်တဲ့အခါဘဝဆိုတာကိုယ်စိတ်တက်ကြလိုက်တာနဲ့ဘဝကျသွားမှာစိတ်တက်မြင့်လာတဲ့တပြိုင်နက်ဘဝပြန်မြင့်လာတာဒါကြောင့်မလို့စိတ်ဆောင်ပြီးတော့ရှောင်နေကြတဲ့သူတွေကြီးပဲအဲ့ဒီစိတ်ဆောင်ပြီးတော့ရှောင်နေကြစိတ်ဓာတိပတိပေါ့စိတ်ဓာတိပတိနဲ့ဖျားဟောထားတဲ့ဇာတ်တွေကိုလက်တွေ့ဘဝမှာအသုံးချရတာအဲ့လိုမျိုးစိတ်ဆောင်ထားဒီစိတ်ကဆောင်ထားမှရမယ်ဒီစိတ်ကအဲနဲ့လှဲ့ချလှဲ့ချပြန်ထားမှာပေါ့ဟဲ့ဒါပဲ6ထိုးခံရင်6ထိုးခံပြန်ကုန်ထားမှာပေါ့ဟာဒါပဲလဲသွားပြန်ထားမှာပဲဘလို့မှမရအောင်ကိုကို6ရိုက်ချို6ရိုက်ချို6ချိုင်းတော့နဲ့ပြန်ထားမှာပေါ့ဒါပဲအဆုံးစုံအိုက်ထီကိုလောက်ရမှာနင်ဘလို့တွန်းလှဲမလဲတွန်းလှဲတဲ့ပုံစံဆိုဒီလိုတွန်းလှဲဒီလိုပြန်ထားမှာပေါ့အဲ့ဒါပဲအဲ့တော့အတိုက်ခံရတယ်သူများတိုက်ခိုက်တာခံရတယ်သူများဖြတ်စည်းတာခံရတယ်ဆိုတော့ကိုတယောက်တည်းမဟုတ်ဘူးလို့ပြန်စမ်းသပ်လိုက်ဒါဘုန်းကြီးတို့လည်းအဲ့ဒါတွေကိုကြော်ဖြတ်လာတာပဲဘုန်းကြီးတို့ရဲ့အခွင့်အရေးတွေကိုဖြတ်စည်းခံလိုက်ရတာပဲဘုန်းကြီးကိုအကူအညီပေးမဲ့သူကိုလည်းဘုန်းကြီးကိုမကူညီအောင်ကြားနေပြီးတော့ဖြတ်စည်းပလိုက်တာပဲဒါတွေကိုကြုံခဲ့ပြီးကြုံခဲ့ပြီးတဲ့အခါကျတော့နာကြီးပြီးတော့နေမလားခွန်အားအဖြစ်နဲ့တုံမလားဒီလိုပေါ့အဲ့လိုများများခံရရင်ကိုအားကိုကိုတဲ့စိတ်တွေပို့ပြီးတော့များလာတယ်ဘုရားရှင်ပြောသလိုပဲအတ္တတိပါမိမိကိုယ်သာကိုင်းကျွမ်းပမာမိခိုးရာရှိအောင်ကြိုးစားပါအတ္တတရဏမိမိကိုယ်ကိုယ်ပဲကိုးကွယ်ရာလုပ်ပါအနေညတရဏမိမိမှတပါတပါသောသူကိုအားကိုးရာလုပ်ပြီးတော့မနေပါနဲ့လို့မြတ်စွာဘုရားဟောတယ်လောကီအတွက်ပဲဖြစ်ဖြစ်လောကုတ္တရာအတွက်ပဲဖြစ်ဖြစ်ကိုအားကိုကိုတဲ့လူကအရေးချင်းပိုတက်တယ်တခါခံလိုက်ရလို့ရှိရင်ကိုကနောက်ထပ်နီလန်းတစ်ခုကိုကိုကြိုးစားမိတယ်လေစဉ်းစားမိတယ်အစအစရရအကုန်လုံးအစဉ်ပြေးနေတဲ့ဆိုတဲ့လူကအခက်ခဲဖြစ်လာရင်မဖြေရှင်းတတ်တော့ဘူးအဲ့တော့ဘဝမှာဟိုဆက်ပိုင်ရှင်တွေလိုပဲကားပိုင်ရှင်တွေလိုပဲခဏခဏပြတ်တက်တဲ့
kago pintara itu kena kena piade seko pintara itu di ari sate kari na patalu cuan cian dua re pinya jadi totala. Now sewa cuan cian lah yoga dari sewa cuan cian le kena kena piana re itu di kena kena yoga piade itu di pesi tawa me itu tuga siawu datang cuan cuan ni dila. Ari lumiu le. Aro akak ke ni ni ane jongli ye cian le potal le pobi ro loga yu cuan cian le be. Dokari mianya jongli kuat di dokari gani yade yalle de, adui jongani bi yade tengah zari, pobiro yale be, bawa adui pobiro outa jere tu pelare, outa jere lu pelabiro, yaute ni aku ku lure ni aku lare akhamale be, ku yongkan kerongga, ni jaga yade adui caw, ku mianu yaute khat chalu de ni jazirol, di bongzam yom pelar, turukang asengani bi shoja matuazi ne. เป็นบางจีสัวเนี่ยจูซาบีโรมาเยาว์ลาเรเนียลีแต่บุเอชิสงเป็นลานีเดแต่บุเอเลตคูพี่ของจูซาโบอเมย์เปียนสงเต็มเปียนีเดแต่บุเอเลตบุเอพี่ของจูซาโบที่กูเยาว์ลาบีโซเนี่ยเนียลาบีโซโลเชนกูน่าวันเดย์ปัตตันดิสนาลูริมิบีมีเนี่ยคำว่าลาสงเนี่ยอเมย์สงเนี่ยโรที่เนียกูเยาว์ลาเรโซบีงาตรงกับเนียยิจากระทำมาลู แกกูน่าจะขยันไม่ดูเลยไม่ยิ่งจ้าจ้าดอสุดที่รู้ต้องมาเล่นเนี่ยมาลองกันอันนี้ชูอันนี้ขังแกยาร์เรอตัวเจ้างานที่นี่ยามาเยาว์ลาบีพี่เจ้าตัวเจ้าชูรู้ไหมในน้องไม่เฮียรู้มาเล่นเนี่ยอันนี้กูเยาว์ลาบีเฉยมาอันลาบ้าส่งผู้ป่วยในอังโจซาอันมวยเปลี่ยนส่งเนี่ยยัดดีในอังโจซากูคงชีเนี่ยบีพี่เจ้าตัวเจ้าลูเรียกมีนบีดามีนี่เรอตัวเจ้ามาลู เราแท้กูเย่ไม่เปลี่ยนเลยคงจะเรียนเลยลาบาร์เลยลูกส่งเจ็ดเดียบอกยิ่งมันลาบาร์ไม่เปลี่ยนต่อมาจะเป็นอภิเษกเนี่ยที่การเนี่ยเป็นยัดดีเลยเด็กข้าไอ้เช่นมาลูดข้าเย่อาจ่ายาเด็กพี่อยู่ดูคุ้มเชื่อลาบาร์ลูดข้าอาจ่ายาเด็กพี่อยู่กูยาบูดสุรากะยังน้องข้าพี่ลาเกเรกูเย่จังจังข้างในส่วนสวยเลยลงลาบีอับบาอเวงกูเช่นมาชีเนี่ยเด็ก กูจินตีละสิ่งที่จิมุตมาดีปีรอจังอจูอากงอสุสงต้องตัดสินใจในส่วนสิ่งเดียบเนี่ยลูเรกูเลี้ยงพี่อันไหนเดียบเนี่ยกูกูเลี้ยงแต่มาไหนเดียบเนี่ยอะไรตีละตมาดีเนี่ยอันนี้ตาราดีเนี่ยมวยพี่อันไหนเดียบเป็นตัวมวยพี่ของโจซาเลยปอเจ้าลาเดียข้าจ้างเลยเราไม่เอาเดบุลาไม่เอาเดบุสโลเชนเลยสิ่งที่มาจานเนี่ยไม่เอาเดบุสโลพงศ์ยิ่งจบพี่แค่เดียบเนี่ยเดียบพี่ว่าไม่ส่วนเนี่ย พ่อยิ่งจบพี่แค่เดียบเนี่ยเดียบเส้นนี่เลยมาเก่าอันนี้น่ะเสียอันนี้น่ะเสียเราก็จบพี่ยาเดียบสุดอ่ะเส้นสั้นจีบอ่ะที่เนี่ยจูดาที่เนี่ยยาลามเอลูเราไม่เข้าบุนาวลูกเจเนตปัญญาเยอะทุกวันที่เดียดมายาเป็นไหมที่เดียดมาเป็นลูรายก็คงยาเดียบสุดอ่ะไม่ใช่เก๋บุนาวที่เดียดทุกวันพี่ยาวารามอยู่สิเลยนาวคนนั้นบัตรเดียดตัวเองก็เลยเบ้กูพี่มากูยินดีด้วยที่ไปด้วยกันมาเหอะกูเจ้าชายแม่ตัวนี้เลยด้วยกันเลยเพราะที่รู้มีโอกาสเคยได้สุดาภาวะเย่เส้นตันซาเอรูมีโอกาสเคยได้สุดาภาวะที่คุยเส้นตันซาภาวะกูอยากเรียกกูก็ภาวะสุดากะทุกข์กับทุกข์ที่สาบเอแต่ดิ้นดิ้นซาในลากเรียกกูก็ตัดสินเอกูอยากรับเอเส้นเอกูอยากรับพี่จะตัวเจ้า ฉันตาเดียวกูเทนี่เรียรู้ฮาเลยเบ้ถ้าว่าฉันตาเนี่ยมามาหกเบ้แต่ก็เส้นมันต่อสิฉันตามูเนี่ยเนี่ยเจเนสวยเนาะแต่ยาอัติบาปาลาบสิแต่ยาบาเช่แต่ยาบาเช่บีโร่เนี่ยสวาบียาแต่ยาโร่ป้าตาเย็นเนี่ยกูเทียร์ละที่เป็นการรู้จูดายาเมลูที่เอาแก่สิ่งสิ่งที่ถ่ายตัวเย่เช่นเดียเนี่ยจูดาเต็งจูดาถ่ายตัวกายส่วนเย็นยานาส่วนเย่กงหลงการรู้ตา โลกิลูดาที่เอาเนี่ยเนี่ยกงพี่ยามาเบ้โอเบก้ากูเปลี่ยนมีเต็มมาเป็นผู้สุรากะเนี่ยสวาพี่ยาเตียรอดีกูพาตาเย่ส่งอมาริกูลีลายามะมาลีลาลงมียาวลีลาโรมาเลยสิ่งยังกูสิกูเปลี่ยนเต็มมาเลยเอากูสิกันยิ่งลาเรียกับผิวเส้นดองเปลี่ยนลงมาเลยภาวะที่คุยเป็นยิ่งสุรากะพาเลยภาวะที่คุยอันนี้ตาราสุรากะพาเลยเอาพิสุบันภาวะกับเปลี่ยนลูกยาที อนาคตมาบาริพี่นายเดชจำลองบัวมาบาริพี่นายเดชสุดเลยการงานยี่จูจำลองบัวสุรามีอยู่ในหัวหน้าเลยอาเช่
ဒီအသိပညာတွေကိုမှာပါသွားဖို့ဘာသာရေးလေးလေ့လာရမယ်လေ့လာပြီးတော့စုတင်တဲ့အနှစ်ရှားဖွေတဲ့အနှစ်ဒါတွေတခါတည်းပါသွားကိုကျင့်တိလာကောင်းသောလူတယောက်ဆိုတဲ့ပုံစံနဲ့ရက်တည်မယ်ဘလောက်ဒုက္ခတွေကြုံခဲ့ကြုံခဲ့ကိုကျင့်တိလာကောင်းသောလူတယောက်ဆိုတဲ့အရာနဲ့ကောင်းသိခါကိုရရှိတယ်တည်ကြည်တဲ့သူတယောက်ဆုံးဖြတ်ထားပြီးဘယ်တော့မှမဖြတ်တတ်ဘူးပြောပြီးရင်ဘယ်တော့မှမဖြတ်တတ်ဘ
la so da la ko ko kaung se lu lu pyo da la ko ko cho cho da da pyo pi lo dukkha be bu thong cha ni da la da ri ko sin chin nai ne myin nai ne so de nyan shi ni ya me pinya be a da ai tila tamari pinya so da ga logi le kaung ne logo tara le kaung ne a long chong ji lai de a kha ja do nyi ka da la sin ye ka da la ngo ni da la a da ri ko ngo lo wan sat pi lo shao nyi lo wan sat pi lo shao dukkha ri yauk yauk lo sin ye de lo o pi yin sat pi lo shao a lo nyi pi yin tha shao do o pi yin tha shao do ngo pi yin tha shao do chan na tu ri a kong long le nyi pi tha shao khe cha da o pi tha shao khe cha da ngo pi lo tha shao khe cha da a shi shi ma ao mien twa de tu ri di bwa ma bwa ta khu long chwin che ma shi bu lu dai lu dai di ta ni ma hou ta ni sait na sia de sait thi khai sia de ne chong ga ja de tu ri ji be ro phaya ta ya ro a ya a kong long wo pyan chou me so yin na le tha ya ma a long do yon nan dhamma ri ne phit pyan ni de loka tabawa dhamma ri a kong long ha phit pi yin pyan ni ja de a ya ri ma ti mye thong a ya ri sin ye chin ta ya a sit ta phit de dukkha tis sa ri ji be ari pu long mu ri de ma ma naw tha pu long mu ri ma phit se bu ya a twet ma to lobha ne phit de sin ye phit se de a chang ri ta sin ye ko phit se de a chang ri ko pe nai au chou sa sin ye ko phit se de so da lobha ta khu de ma hou bu ta na ta khu de ma hou bu sin ye ko phit se de so da aita misriya so de ko ye a twin pauk de sait twe pya ba ra so de tu myaw ko phyet sin lo de a ya ri a lo lobha ya ma chi ni de ta na ra ga ri lan lwe ko lite de lite chin de kamakon ayon naw ko lite lo ma lo lan lwe lite mi da alo lobha chin yin lan lwe ko lite mi de dotha chin yin lan lwe ko lite mi de moha mya yin lan lwe ko lite mi de ai a chang taya de ma phit aw lo a pyo ma ma phit aw ni dukkha ma yauk chin yin a chang ko tat me a pyo ma ma sin ne dukkha ma yauk chin yin a chang ko tat me a lo ma ma sin ne dukkha ma yauk chin yin a chang ko tat me ywe che mu ma ma sin ne ဒုက္ခမရောက်ချင်လို့ရှင်အကြောင်းကိုတတ်မယ်မစင်မချင်မလုံးနဲ့ဒုက္ခမရောက်ချင်ရင်အကြောင်းကိုတတ်မယ်ဂရိမတီတဲ့သူမဖြစ်စေနဲ့ဒါရီလူတယောက်ရဲ့အရေးချင်းမစင်ရဲ့ချင်းဘူးလားလောကီမစင်ရဲ့ချင်းဘူးဆိုလို့ရှင်လဲစင်ရဲ့စီတဲ့အကြောင်းတွေအကုန်တတ်အချိန်ဖြုံးခြင်းပြင်းရည်ခြင်းဆိုတဲ့အကြောင်းတွေအကုန်တတ်အများနဲ့တက်ကြွမယ်အဲတော့စင်ရဲ့စီတဲ့အကြောင်းကိုတတ်တယ်စင်ရဲ့စီတဲ့အကြောင်းကိုတတ်တဲ့အခါမှာအဲ့ဒီအကြောင်းတွေမရှိတော့ဆင်းရဲစရာအကြောင်းဆိုတာလာမှာမဟုတ်ဘူးသို့တော့ခန္ဓာကိုယ်ရထားတာကဆင်းရဲကိုယ်ရထားတာဆိုတော့တခုမဟုတ်တခုတော့ဒုက္ခတော့ရှိနေမှာပဲဘာကမှဒုက္ခမပေးတော့ဘူးဆိုရင်တော့ခန္ဓာကိုယ်ကြီးအိုမင်းလာခြင်းအနာရောဂါရလာခြင်းသိဆုံးရခြင်းဆိုတဲ့ဆင်းရဲတွေထပ်ကြုံနေမှာပဲအဲ့တော့ဆင်းရဲကလွတ်သွားတယ်ဆိုတာတော့မရှိဘူးကြံ့ကြံ့ခံထားပြီးတော့လိုရပန်းနိုင်ကိုရောက်အောင်သွားဖို့ပဲလိုတယ်သွားနေတဲ့အချိန်မှာလည်းပဲဘာသာတရားအဆုံးအမနဲ့ရှင်ပြီးတော့အေးချမ်းမှုကိုရှာနိုင်ရှာသွားနိုင်ဖို့လိုတယ်။ဟန်ချက်ညီညီသွားနေရင်လည်းတရားလေးနှလုံးသွင်းပြီးတော့ကိုယ်စိတ်ကိုယ်ကိုဖြည့်ပြီးအေးချမ်းမှုကိုရအောင်ယူယူသွားတာမျိုးကလုံးတဲ့နဲ့အရာစိတ်အေးချမ်းမှုကိုမယူတတ်တဲ့သူမျိုးတွေနေ့လည်းပူမယ်ညလည်းပူမယ်နောက်တစ်နေ့လည်းပူမယ်နောက်လာလည်းပူအောင်ပါပဲနောက်နှစ်လည်းပူအောင်ပါပဲအဲ့တော့သူကစင်ရဲ့မရက်တဲ့သူမျိုးဖြစ်သွားမှာပေါ့ဒါလောကီအတွက်ပဲပြောနေသေးတာလောကုတ္တရာအတွက်ဆိုလို့ရှိရင်တော့ဒါအရှင်ဆုံးပဲအခုပူလောင်စရာဖြစ်တဲ့အကုသိုလ်တွေဘာမှမလုပ်နိုင်တော့ဘူးအကုသိုလ်စိတ်မဖြစ်အောင်စင်ကြံတော့ပေါ့တတိပဋ္ဌာန်တရားနဲ့တတိထားတော့ရုပ်အမှုရာတိုင်းမှာလည်းတတိထားခံစားချက်တိုင်းမှာလည်းတတိထားကိုယ့်ရဲ့စိတ်အမှုရာတိုင်းကိုလည်းပဲကိလေသာမဝင်အောင်တတိထားအတွေးအကြံအာယုံမှာတော့မှတွေးနေတဲ့နေရာမှာတော့မှအကုသိုလ်မဖြစ်အောင်တတိထားတတိပဋ္ဌာန်၄ပါးဆိုတာအဲ့ဒါပဲဒီ၄ပါးနဲ့ကိုကိုကိုစောင့်စောင့်ပြီးတော့ပညာနဲ့အမြဲသောတရားတွေကြည်ပဲဘ
ဖောက်ပြန်တတ်တဲ့အရာတွေကြီးပဲဖောက်ပြန်နေတဲ့လောကကြီးပဲဘာမှညီးမနေနဲ့တော့သူတို့မဖောက်ပြန်ကိုဖောက်ပြန်တယ်ဘယ်အရာမှမဖောက်ပြန်ကိုခန္ဓာကိုယ်ကဖောက်ပြန်တယ်အဲ့တော့ဖောက်ပြန်တော့လောကကြီးဝိပရိနာမဓမ္မဖောက်ပြန်တတ်တဲ့တရားတွေဒါပါလားလို့တရားအတိထားလိုက်ပြီးတော့ကိုကိုကိုအောင်မြင်မှုကိုရရင်လည်းပဲဒီကြည်တော်လူသားအေးချမ်းတော်လူသားဖြစ်အောင်လုပ်ပြီးနိဗ္ဗာန်ရောက်တဲ့အထိတလ
sabiro, petoma coco, cogent de capiacilla lute, piamatuazine, yang le matuazine. Through a lugo da yang lelu yame, cosico yang lebelo mayabu, so that any time you know toa, neighbor yang toame. Tamatamachate boama yati mesoyele, padu belo lele, coga, coye, panda, cosita co le matuazine, sita capiamiro mata, tamatamachato sita. โจจองเซ็นเจนตัดตัวสิทธาไอสิทธาอยู่ใจมันตัวสิเนี่ยเพราะเป็นเราไม่สู้เอาเงินมาเลยไหมเจ็ดที่ไหนเนี่ยบอกว่ากูอยากมาเลยไหมที่ถ้าพูดได้เนี่ยเอาเงินมาเลยไหมเอาเงินเจนส่วนงูเนี่ยได้นามาหกูกูเนจเนี่ยบอกว่ากูอยากตัวละกูว่าอีจังส่วนเนจเนี่ยสู้อีจังส่วนนี้เนี่ยบอกว่าลีกูนี่กูอยากตัวละกูว่าอันนั้นเรื่องส่วนอันนั้นเชื่อเรื่องส่วนเนจเนี่ยสู้เนี่ยอันนั้นเรื่องส่วนอันนั้นเชื่อเรื่องส่วนบอกว่าลีมันนี่กูอยากตัวละ กูรู้เช่นนั้นกูรู้ไปด้วยเอ๊ะซึ่งเนี่ยเช่นนั้นส่วนเนี่ยกูรู้เช่นนั้นลูกเลี้ยงกูว่าตอนนั้นบ้าด้วยกูรู้เช่นนั้นลูกเลี้ยงกูรู้ไปด้วยนั่นเชื่อเก่งเก่งเนี่ยนี่นั่นเด้อส่วนเนี่ยกูพิจารณาพิจารณาดูเอาเงินเนี่ยลูกเบี้ยวละงูจีดีกูเบี้ยวละมาวูได้ดีการีปังลาดากูเบี้ยวละมาหกูเอร่าเรนเนี่ยเอาเงินมึงกูตัวมาจ่ายเลยเนี่ยเอร่าที่เก็บเอาเงินมึงเสียมาหกูที่เก็บเอาเงินมึงเสียก็ลูซี่ยังเสียไหมช่างน่าจะ
ကိုယ့်ရဲ့ပတ်ဝန်းကျင်ကိုကိုယ်စိတ်တိုင်းကြတယ်အဲအဲ့ဒီပုံစံမျိုးနဲ့နေနိုင်တာကိုအောင်မြင်တယ်လို့ခေါ်တယ်ဒီတော့လောကီပဲဖြစ်ဖြစ်လောကုတ္တရာပဲဖြစ်ဖြစ်မရင်းမရိုင်တော့စိတ်တက်ဖြင့်အောင်မြင်မှုပန်းနိုင်တယ်ကိုစုခုနိုင်ကြပါစေလို့ဆုတောင်းပေးတယ်တရားနာသူအပေါင်းလူငယ်အပေါင်းရောတခါတခါမှအပေါင်းရောကိုယ်စိတ်နဲ့ပြကြမ်းမှာချမ်းသာပြီးတော့လူရပန်းနိုင်냐ရနိုင်ကြပါ